မြခွာညိုတဲ့တိတ်ကောင်းတဲ့တခြင်းလေးပါကျွန်တော်တို့2017ဒီ MICT ပတ်ထဲမှာပေါ့နော်ဒီဥပဒါတကူတော့ရှိုးလေးတီးတော့မမရရသူနောက်ဆုံးဆိုသွားတဲ့တခြင်းလေးပါတခြင်းလေးကကျွန်တော်တို့ key F ပေါ့နော် intro စတဲ့ချိန်မှာကျွန်တော် B flat တီးတယ် B flat minor B F B D7 B G minor B C ပေါ့နော်နှစ်ခါပေါ့ G minor C B F C အဲ့တိုင်းမှာပဲကျွန်တော်ဒီ intro မှာပေါ့နော်B flat ပါတယ် B flat minor ပါတော့တယ်ပေါ့နော်ပြီးရင် G minor ပါတယ်ပထမတစ်ခေါက် verse မှာ G ထဲပါတယ်ပြီးရင် G minor ပြန်သွားတာပေါ့နော်သူစီးချက်လေးပါပဲ down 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 up down up down down အဲ့ဒါလေးကိုမျောပြီးတိခတ်သွားဖို့လိုပါတယ်အပေါ်အောက်လေးတွေအပေါ်အောက်လေးတွေပေါ့နော်စီးချက်လေးပေါ်အောင်အပေါ်တစ်ချက်အောက်တစ်ချက်အပေါ်အောက်ပြီးအောက်မှာပဲနှစ်ချက်ပေါ့နော် down upနောက်ဆုံးမှာ intro လေးကိုပြန်တီးတော့လေကျွန်တော်ဒီ call လေးချလိုက်တာပါ F69 ပေါ့နော် F6 နဲ့9 F ကိုကင်တယ်1 2ပေါ့နော်ပြီးရင် channel ကျိုးတွေမပါတော့ပါဘူး4 3 4 5 open နေပါပဲအဲ့ဒါဒီအရှိမတော့ကျွန်တော် ratan တီးလိုက်တော့တိတ်မပေါ်ပါဘူး electric guitar နဲ့ကျတော့ကျွန်တော်ဒီလိုမျိုးတီးလိုက်တာပေါ့နော်1 2ပြီးရင်ဒီဘက်ကလက်ညှိုးက3 4 5ပေါ့နော်da da
အဲ့လိုမျိုးလေး